အားလုံးပဲမင်္ဂလာပါ။ဖတ်စပို့မီဒီယာနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်။အခုတစ်ခါပြပြပေးခြင်းနဲ့အကြောင်းအရာလေးကတော့မိုတက်နေရဲ့အစားအစာတွေကိုစားမိရင်ကျွန်တော်တို့ခန္ဓာကိုယ်ထဲမှာဘာတွေဖြစ်လာနိုင်လဲဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။မိုတက်နေရကိုမတိလိုက်မမြင်လိုက်ပဲစားမိရမျိုးရှိနိုင်ပါတယ်။တစ်ခါတလေကြတော့လေမိုလေးနည်းနည်းပဲတက်တာပါဆိုပြီးတည်တည်ရဲ့နဲ့စားလိုက်တ
တွေဘယ်လိုဖြစ်လာနိုင်လဲဆိုတာကိုသိထားသင့်ပါတယ်တချို့မိုးတွေမှာအစိတ်တောက်တွေပါတဲ့အတွက်အများကြီးစားမိသွားမယ်ဆိုရင်အသေးပြက်စီတာ၊အော့အန်မှုဝေတာ၊ခေါင်းမူတာတွေဖြစ်လာနိုင်ပါတယ်။ခန္ဓာကိုယ်ရဲ့ခုန်အားစနစ်ပေါ်မူတည်ပြီးအဲ့လိုမျိုးဝေဒနာတွေခံစားရနိုင်ပါတယ်။အဲ့လိုအစိတ်တောက်ဖြစ်စေတဲ့မိုးတွေကိုမြေပဲနဲ့ပြောင်းမှုစိမ့်တွေမှာအများဆုံးတွေ့ရနိုင်ပါတယ်။မိုးထဲမှာရှိနေတဲ့ဘက်တီးရီးယားတွေကြောင့်လည်းခေါင်းမူတာ၊အော့အန်တာတွေဖြစ်တတ်ပါတယ်။ဝေဒနာခံစားရမှုအနည်းများကတော့ဘက်တီးရီးယားအမျိုးအစားနဲ့ကိုယ်ဘလောက်များစားမိလဲဆိုတဲ့အပေါ်မှာမူတည်ပါတယ်။တချို့ cheese တွေဆိုရင်တော့မိုးတက်ပေမဲ့စားလို့ရတာမျိုးရှိပါတယ်။ဒါပေမဲ့အရင်ဒိတ်လွန်နေတဲ့ cheese မျိုး၊အနက်မကောင်းတော့တဲ့ cheese မျိုး၊မိုးနဲ့ allergic ရှိသူတွေကတော့မစားတာအကောင်းဆုံးပါပဲ။တကယ်လို့အရင်လဲကြိုက်တယ်၊မစားမဖြစ်စားကျင်တယ်ဆိုရင်တော့မိုးတက်နေတဲ့အပိုင်းလေးကိုအနည်းဆုံးတစ်လက်မလောက်တစ်ချာဖြတ်ထုတ်ပြီးမိုးတွေမရှိတော့ဘူးဆိုမှစားတင်ပါမယ်။ဒါကြောင့်မလို့အစားအစာတွေစားမယ်ဆိုရင်တော့ရက်လွန်နေလားမလွန်နေဘူးလားဆိုတာကိုသေချာလေးကြည့်တစ်ဆိုင်စစ်ကြည့်ဖို့လိုအပ်ပါတယ်။အဲ့ဒါမှအစာစိတ်တက်နိုင်မှုမဖြစ်ဘဲနဲ့အဟာရပြည့်ဝမှာပဲဖြစ်ပါတယ်။အခုလိုမျိုးကျန်းမာရေးနဲ့ပတ်သက်တဲ့ဗဟုသုတတွေအပြင်အနာပါတ်နဲ့ပတ်သက်တဲ့အကြောင်းအရာတွေစိတ်ဝင်စားဖွယ်ရဗဟုသုတတွေကိုလည်း Facebook Media နဲ့အမြင့်တက်ဆက်ပေးနေမှာဖြစ်လို့စောင့်မျှော်အားပေးကြပါအောင်နော်။